မင်္ဂလာပါဒီနေ့ဒီဗီဒီယိုကဘာလဲဆိုလို့ရှိရင် introduction to my new website website ကတော့ဒီမှာပြင်တဲ့အတိုင်းပဲเนาะ rockstartrader.org ပြီးခဲ့တဲ့အပတ်ကတော့ကျွန်တော်တို့ website maintenance လေးလုပ်နေလို့အခု data is a new experience အရင် website ကကျွန်တော်တို့ဒီ VPN တွေဘာတွေနဲ့အရင်ဟိုအခက်အခဲလေးရှိလို့ data is a new website ပထမဆုံးအနေနဲ့เนาะဒီမှာ home ရှိတယ် contact trader tools and student login student login ကဒီရလည်းဝင်လို့ရတယ်မဟုတ်လို့ရှိရင်ဒီမှာ login ဆိုတဲ့နေရာလည်းဝင်လို့ရတယ်เนาะ login နှိပ်လိုက်ရင်ဘယ်ရောက်သွားမလဲဆိုတော့sign in เนาะအကယ်၍ကိုကစာရင်းပေးထားတယ် member တယောက် member တယောက်ဆိုလို့ရှိရင်ဒီမှာ user sorry ကိုရဲ့ email ကိုရဲ့ password remember လို့ထားတယ် remember ပေါ့ပြီးလို့ရှိရင်ဒီမှာ sign in လုပ်လိုက်မယ်ဆိုလို့ရှိရင် classroom ထဲကိုရောက်သွားမယ် classroom ထဲမှာ videos တွေနဲ့အကုန်လုံးအစားဆုံးလေ့လာလို့ရအကယ်၍ students မဟုတ် student မဟုတ်သေးဘူးဆိုလို့ရှိရင်လည်းတခြားအနေနဲ့ကျွန်တော်တို့ဗာပေးထားလဲအခုမှစပြီးတော့ဒီ website ကိုရောက်လာတဲ့သူတွေလေ့လာကြတဲ့ဆိုလို့ရှိရင် trade like a rockstar ဆိုစာအုပ်တစ်အုပ်ရှိတယ်အဲ့စာအုပ်ကကျွန်တော်2018တုန်းကရေးထားတဲ့စာအုပ်ကျွန်တော်ခရရေးထားတာเนาะဒီလုံကအခုမှစပြီးလေ့လာတဲ့သူဆိုလို့ရှိရင်ဒီမှာ download ဆိုတဲ့ club လေးကိုနှိပ်လိုက်ပါကျွန်တော်တို့လုပ်ပြီးသားလုပ်ပြီးသားဆိုတော့ဒီမှာဝင်ပြီးတော့လေ့လာလို့ရတယ်เนาะနောက်တစ်ခုကပါတော့ free resources တခြားအခမဲ့ပေးထားတာတွေကဘာတွေလဲဆိုလို့ရှင် personal financial statement တော့ဒီ personal financial statement အကြောင်းကိုတီးဖို့ဆိုရင်ကျွန်တော်တို့ YouTube channel က playlist ထဲမှာနော်ဒီ playlist ထဲမှာနော် personal financial planning ဆိုပြီး episode 5ခုရှိတယ်အဲ့ဒီ5ခုကိုအရင်ဝင်ကြည့်လိုက်ပေါ့ဝင်ကြည့်ပြီးတော့မှအဲ့မှာကိုယ့်ရဲ့ကိုယ့်ရဲ့ငွေကြေးစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့ရေးထား video လေးလုပ်ပေးထားတယ်အဲ့ဒီဗီဒီယိုတွေအကောင်လုံးကိုကြည့်ပြီးပြီဆိုလို့ရှိရင်ဒီ Excel template လေးတွေရမှာဖြစ်တယ်ဘယ်လိုမျိုးလဲဆိုတော့နှိပ်ကြည့်တာပေါ့เนาะနှိပ်လိုက်ရင် download ထဲကိုဝင်သွားမယ်เนาะဒါက personal financial planning personal financial statement ဝင်လို့ရှိရင်ကိုယ့်ရဲ့ကိုယ်ပိုင်တကူရေး income statement လုပ်လို့ရတယ် balance sheet လုပ်လို့ရတယ်เนาะဒီလိုမျိုးပေါ့เนาะနှစ်ယောက်ဆိုလို့ရှိရင်ဗော income statement balance sheet စသည်ဖြင့်ကိုယ့်ရဲ့တကူရေငွေကြေးစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့ဒီတော့ပိုကောင်းတဲ့ဟိုအဘဟိုစည်းစရာလေးတွေကိုယ့်ကိုထည့်မှတ်ထားလို့ရတယ်ဒီဟာကလည်း free ပေးထားတာနောက်တစ်ခုက the complete turtle trader ဆိုတာကျွန်တော်ဒီ trading နဲ့ပတ်သက်လို့ဟိုကျွန်တော်အကြံဆုံးစာအုပ်ပေါ့နော်အကယ်အဲ့အစာအုပ်ကိုချုပ်သူတွေက download လုပ်လို့မရဘူးရှာလို့မရဘူးဘယ်မှာရှာဖတ်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ link လေးထည့်ပေးထားတယ်အားလေးကိုနှိပ်လိုက်ရင်ဒါကျွန်တော် download လုပ်ပြီးသားဆိုဒီထဲမှာရှိပြီးသားအကယ်၍ညီတို့ကျမတို့ group mount နှိပ်မယ်ဆိုလို့ရှိရင်တော့ download link ဝင်သွားမယ်တူတယ်เนาะ this is the book စာအုပ်ကြီးကအရှိကြီးခလာအများကြီးဖတ်မယ်အင်္ဂလိပ်လိုလဲတိတ်အဆင်မပြေဘူးဆိုလို့ရှိရင်ဘာလို့ဘာလို့ပြီးထားလဲဆိုတော့စာအုပ်ကတကယ်เนาะ269မျက်နှာရှိတယ်เนาะ269ဘာလို့ပြီးထားလဲဆိုတော့ဒီစာအုပ်ကိုဖတ်ရတာဟိုအင်္ဂလိပ်စာအားနည်းတယ်ပေါ့အားနည်းတယ်ဆိုလို့ရှိရင်ညာဘက်အစွန်ဆုံးမှာ turtle trading ဆိုတာအားလေးကိုနှိပ်လိုက်ပါနှိပ်လိုက်ပဲရောက်သွားမလဲဆိုတော့ကျွန်တော်ရဲ့ YouTube channel ကိုရောက်သွားအဲ့ဒီမှာအဲ့ဒီစာအုပ်တအုပ်လုံးကိုကျွန်တော်အတူတုံးမဟုတ်ဘူးနော်တကယ် detail ဘာသာပြန်ဖတ်ပြတာပေါ့ဖတ်ပြပြီးတော့ကျွန်တော်ရဲ့အတွေ့အခေါ်တွေနဲ့လည်းကျွန်တော်ရှင်းပြီးတော့ဒီမှာတစ်ခုဒီဗီဒီယိုဆို52မိနစ်မိနစ်40မိနစ်40เนาะအများကြီးပဲ episode ပေါင်းဘယ်နှခုရှိလဲဆို12ခုရှိတယ်အခုလာစာအုပ်ကိုဖတ်ရတာခက်တယ်ကိုကအင်္ဂလိပ်စာနဲ့ပါအားနည်းတယ်နားမလည်နိုင်ဘူးဆိုလို့ရှိရင်ဒီ turtle trading ဆိုတာနှိပ်လိုက်ရင်ဒီကိုရောက်သွားမယ် episode 12ခုရှိတယ်အဲ့ဒီမှာလဲသွားပြီးတော့နားထောင်လို့ရတယ်လေ့လာလို့ရတယ်เนาะအကုန်လုံးအခမဲ့ပေးထားတာเนาะ is all is free free resources เนาะအပေါ်ကစာအုပ်လေး free ဒါကြောင့်ကျွန်တော်ကရေးထားစာအုပ်ဒီအောက်က free resources မှာလဲကိုเนาะဒီညီတို့ကျမတို့အကုန်လုံးမလေ့လာကြဆက်ပြီးတော့လေ့လာလို့ရတယ်နောက်တစ်ခုကကျွန်တော်အနေနဲ့ course ဒီ online course အနေနဲ့နှစ်ခုရှိတယ်เนาะဒီ Rockstar Forex Masterclass ဒီ FX Trading ပေါ့ဒီအင်္ဂညာ currency 8 major currencies တွေဖြစ်တဲ့ euro, pound, yen, dollar စသဖြင့်ဒီ pairs တွေကို against the pairs ဘယ်လို trade လုပ်ရလဲအကယ်၍ကိုကဟိုစာရင်းပေးခြင်းလဲဆိုလို့ရှိရင်ဒီမှာ enroll now ဆိုတော့နှိပ်ပြီးအထက်မှာသွားပြီးလုပ်လို့ရတယ် crypto investment course ကတော့အခုမလာသေးဘူး is coming soon ဘယ်လိုလဲဆိုလို့ရှိရင်2025 April နောက်ပိုင်းမှာလာเนาะကျွန်တော်တို့အခုစတင်ပြီးတော့တည်ဆောက်နေပြီဖြစ်တယ်เนาะလောလောဆယ်ဒီ class တစ်ခုပဲရသေးတယ်2025 April နောက်ပိုင်းမှာတော့ crypto investment course ပါရမှာဖြစ်တယ်ဟုတ်ဒါတော့သူရဲ့ community satisfaction စသည်ဖြင့်ပြီးတော့တချို့သူတွေရှိတယ်ကျွန်တော် messenger မှာ email နဲ့ messenger လာမေးတယ်ဆိုရှိတယ် email ပို့ပြီးမေးတယ်ဆိုရှိတယ်
ဒီ online trading လုပ်ငန်းကိုစိတ်ဝင်စားတယ်ဘယ်ကစပြီးလေ့လာအောင်လဲဆိုလို့ရှိရင်ညာဘက်မှာဆိုလို့ရှိရင် road map ပြီးကျွန်တော်ပေးထားတယ်ဘယ်ဘက်မှာဆို step by step เนาะ step 1ကဘာလုပ်ပါ step 2ဘာလုပ်ပါ step 3စသည်ဖြင့်ကျွန်တော် guideline လေးပေးထားရှိတယ်အဲ့ဒီတိုင်းလုပ်ရမယ်မဟုတ်ဘူးကိုကြိုက်တဲ့ဒီနဲ့ကိုလုပ်လို့ရတယ်အဲဒါကျွန်တော်က guideline လေးပေးထားอยู่တသက်ပဲနောက်တစ်ခုကဘာလဲဆိုတော့အကယ်၍ video အစ်စ်တေmiss မဖြစ်ခြင်းဘူးเนาะအကုန်လုံးမလွတ်သွားစေခြင်းဘူးဆိုလို့ရှိရင်ကျွန်တော်တို့မှာ YouTube channel လေးရှိတယ်เนาะအဲအဲ့ဒါကို subscribe လုပ်ခြင်းလဲဆိုဒီမှာ subscribe လုပ်လို့ရတယ်အာဒီ video လေးကိုတော့ကြည့်ပြအောင်ကြည့်လိုက်เนาะဒီ video ကြည့်ရသေးမယ်နဲ့ဒီ forex market မှာ trade မလုပ်ပါနဲ့အောင်ဆိုလို့ရှိရင်အဲဒါကျွန်တော်ရဲ့ journey ကျွန်တော်ရဲ့လက်ခီပေါ့ကျွန်တော်ဘယ်ကနေစခဲ့တယ်အဲဘယ်လိုမျိုးရလက်တည်ရခဲ့တယ်ဒီလုပ်ငန်းနေဝင်ငွေရဖို့ဘာတွေပြဿနာမလဲစသည်ဖြင့်ပြီးတော့ကျွန်တော်ကိုယ်တိုင်ရခဲ့ရလက်တည်အဲအကုန်လုံးဒီ video ထဲမှာထည့်ပေးထားဒါကတော့ feedback တွေပေါ့နော်ဒီဒီ Facebook မှာလည်းသွားကြည့်လို့ရတယ်အကယ်၍ကိုကဟို newsletter ကို subscribe လုပ်ခြင်းလို့ဆိုလို့ရှိရင်ကို email ကိုဒီမှာရိုက်ပါရိုက်ပြီးတော့ set the privacy policy and subscribe လုပ်လိုက်မှဆိုလို့ရှိရင်ကျွန်တော်တို့အနည်းဆုံးနှစ်ပတ်တစ်ခါနော်ဟိုတစ်ပတ်တစ်ခါလည်းဖြစ်နိုင်တယ်အနည်းဆုံးနှစ်ပတ်တစ်ခါလည်းဖြစ်နိုင်တယ်ကျွန်တော်တို့ email ရတယ်ပြီးတော့ကျွန်တော်တို့ content လေးပို့ပေးရရှိတယ်အဲ့ဒါကိုလိုချင်တယ်ဆိုလို့ရှိရင်ဒီမှာကို email ကိုကိုရိုက်ပြီးတော့ဒီမှာ subscribe လုပ်လို့ရပါတယ်နော်နောက်တစ်ခြားဟာရတော့အပေါ်ဆုံးကိုပြန် scroll လုပ်လိုက်မယ်ဆိုလို့ရှိရင် contact ဟိုဆက်သွယ်ဖို့နောက်တစ်ခုကအာအောက်မှာရှိတယ်နော် email တွေဖုန်းနံပါတ်တွေပါတယ်ကိုထည့်ပေးထားတယ် trader tools မှာဆိုလို့ရှိရင်ကျွန်တော်နှစ်ခုရှိတယ်ဘာလဲဆိုတော့ခဏလေး position size calculator နဲ့ economic calendar ဆိုပြီးတော့နှစ်ခုရှိတယ် position size calculator ကတော့ဒါtrading တကယ်လုပ်နေတဲ့သူတွေကို trade တစ်ခုဝင်တော့မယ်ဆိုလို့ရှိရင်ကိုဘလောက် lot ဝယ်ရမလဲဘလော့လော့ရောင်းရမလဲစသည်ဖြင့်ကိုယ့်ရဲ့အကောင့်ပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ stop loss distance ပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ risk percentage ပေါ်မှာမူတည်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတာပေါ့အဲ့ဒါလည်းဒီကျမထည့်ပေးထားတယ်။နောက် economic calendar အကြိမ်ကိုက fundamental trader ဆိုလို့ရှိရင်ဘယ်နေ့ဘယ်အချိန်မှာနော်ဘယ်နေ့ဘယ်အချိန်မှာဘယ် news တွေထွက်မယ်အကြိမ်ကိုက scalping လုပ်တဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ် fundamentally long term trade လုပ်တဲ့သူပဲဖြစ်ဖြစ်ဒီအထက်မှာ ben news တွေထွက်မြားဆာ live update ဒီမှာလုပ်ပေးထားအဲ့တော့အကုန်လုံးကြည့်လို့ရတယ်နည်းနည်းဒီ website ထဲကိုဝင်ပြီးတော့နည်းနည်း click ကြည့်လိုက်ပေါ့နော် click ကြည့်လို့အဆင်ပြေတယ်မပြေဘူးဆိုလို့ရှိရင်လည်းဒီ video ကနေပြီးတော့ကျွန်တော်တို့ပြန်ပြောပေးပါအကယ်၍ video ကိုvideo အစ်စ်တွေမလွတ်ရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးခဲ့ပါအားလုံးကျေးဇူးတင်ပါတယ်